နိုင်ငံခြားခီးသွားတွေကိုကန့်သက်ထားတဲ့မိုးကုတ်မြို့နယ်တွေကနေမြေချို့ကိုလဲပတ်ခွင့်ပြုလိုက်ပါပြီ။ကြောက်ပြတ်သက်ပန်လင်ဘာနက်စတူရာတွေကိုနိုင်ငံခြားသားခီးသွားတွေကိုတိုးချဲ့လဲပတ်ခွင့်ပြုလိုက်တာပါ။ဒီလိုလဲပတ်ခွင့်ပြုတဲ့အပေါ်ကိုတော့ဟိုတယ်နဲ့ခီးသွားညွှန်ကြားရေးဦးစီးဌာနအထက်မှာပြီးလက်ထောက်ညွှန်ကြားရေးမှူးဦးဆန်းယူကအခုလိုပြောကြားပါတယ်။သားတဲ့ဆိုတာကကြတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့တဘာဝအရင်းမြစ်တွေပေါ့နော်အဓိကတော့လာတဲ့နိုင်ငံသားအဲ့တဲ့သဘောတဘာဝကိုကသူတို့မှာ expectation တွေရှိတယ်ဒီ expectation တွေကကျွန်တော်တို့ဘာတွေလဲဆိုကျွန်တော်တို့ရဲ့ရိုးရာရဲ့ဓလေ့ထုံးတမ်းဆင်လာရဲ့မတူညီတဲ့သဘောတဘာဝတွေကိုသူကလေ့လာလို့စိတ်လည်းရှိတယ်အဲ့တော့ကြတော့ကျွန်တော်တို့ဒီနေရာမှာမိုးကုတ်ဒေသကိုကျွန်တော်ကခီးသွားတဲ့သဘောကိုကသူကလာတဲ့အခါမှာအများကြီးလာဖို့လိုတယ်လို့ကျွန်တော်အကြာကြီးလည်းနေဖို့လိုတယ်နောက်ကကြတော့ကျွန်တော်တို့သူတို့များများလည်းတုံးသွားမယ်ပျော်ရွှင်ရမယ်ပြီးရင်ပျော်ရွှင်ရကျွန်တော်တို့ကောင်းသတင်းပြန့်နှံ့ရမယ်ဆိုတဲ့အခါမှာကြတော့ကြာကြာနေဖို့ဆိုတဲ့အပိုင်းမှာကြတော့ခီးစင်ဒေတာတွေကျွန်တော်ကတိုးချဲ့ဖို့ရခီးသွားအမျိုးအစားတွေစုံလင်ဖို့ရဆိုတဲ့ခန္ဓာကလည်းလိုအပ်လာတယ်နောက်ချက်ကကြဒါကျွန်တော်တို့ရဲ့လည်းဟိုခီးစင်ဒေတာတွေရှင်းတိုင်တိုင်းဆွမ်းအားကိုကျွန်တော်တို့ခီးသွားလုပ်ငန်းမှာပါဝင်ပတ်သက်တဲ့လူတွေကြိုးစားဆောင်ရွက်မှုအပိုင်းလည်းဖြစ်တယ်လို့ကျွန်တော်လာတဲ့ client နေရာလည်းသူကကျွန်တော်ရဲ့ရင်းမြစ်တောတောင်တဘာဝနဲ့မတူညီတဲ့ရင်ကျင်းမှုတွေကိုလေ့လာလို့တောင်းဖို့ချက်ရကျွန်တော်တို့ကလည်းလုံခြုံရေးရှုထောင့်အားလုံးပေါက်ဆက်ညီနိုင်ပြီးတော့မှဒီခီးစင်ဒေတာကိုထပ်မံတိုးချဲ့ကြဖြစ်တယ်နောက်ထပ်လည်းကျွန်တော်တို့ကဒီခီးသွားခန္ဓာဖွံ့ဖြိုးတိုးတဲ့အတွက်ကောင်းတဲ့အစီအစဉ်လေးတွေကိုလည်းကျွန်တော်ခီးသွားလုပ်ငန်းမှာပါဝင်ပတ်သက်တဲ့လူတွေကဆောင်ရွက်လက်ရှိပါတယ်နိုင်ငံခြားသားတွေအနေနဲ့မိုးကုတ်ဒေတာဘက်ကိုသွားရောက်လက်ပတ်မယ်ဆိုရင်တော့တက်မှတ်လမ်းကြောင်းဖြစ်တဲ့လမ်းဟောင်းကနေသွားရမှာဖြစ်ပြီးအဲလန်းညုံမဖြစ်မနေလိုက်ပါရမှာဖြစ်ပါတယ်။ဒါအပြင်စပိန်ဆိုင်ငယ်တို့နဲ့တွားရောက်ခြင်းမပြုပါဘူး။သက်ဆိုင်ရာလူဝင်မှုကြီးကြပ်ရေးဦးစီးဌာနကိုလည်းကြိုတင်ခွင့်ပြုချက်တောင်းခံရမှာဖြစ်ပါတယ်။မိုးကုတ်ဒေသဘက်ကိုနိုင်ငံခြားသားခီးသွားတွေကိုတွားရောက်လည်ပတ်ခွင့်ပြုခဲ့တဲ့တစ်နှစ်နီးပါးကာလအတွင်းမှာနိုင်ငံခြားသား900ကျော်လာရောက်ခဲ့ကြပါတယ်ရှင်။